မင်္ဂလာပါဂျွန်လ25ရက်နေ့မောလဲ2နာရီချိန်ထိနောက်ဆုံးရပြည်တွင်းသတင်းတွေကိုတင်ဆက်ပေးပါတော့မယ်ကျွန်တော်စိုးသူအောင်ပါကြိုက်ထုံမြို့နယ်လက်ပံပင်တင်ကြိုင်ကုန်းနာမှာစစ်ကောင်စီရင်တန်းမိုင်းဆွဲတက်ခိုက်ခံလိုက်ရပါတယ်ဒေါအောင်ဆန်းစုကြည်ကိုမွေးနေ့ဆူတောင်းပေးတဲ့ပသိမ်မြို့ကရဲကိုစစ်ကောင်စီကဖမ်းဆီးထားပါတယ်မြန်မာပြည်သင်တန်းကျောင်းတစ်ခုမှာစာပေနဲ့အနိုင်ပညာသင်ကြားပေးနေတဲ့စီဒီအန်ကျောင်းဆရာတစ်ယောက်နဲ့ဆက်သွယ်မေးမြန်းချက်ကိုလည်းတင်ဆက်ပေးဖို့ရှိနေပါတယ် PDF တွေကိုထောက်ပံ့ကြတော်လန်ရေးကိုဆက်လက်တည်ဆောင်ကြဆိုတဲ့ရွှေနယ်သွေးတပိတ်ဗီဒီယိုဖိုင်ကိုလည်းရှုစားရဖို့ရှိနေပါတယ်။မွန်ပြည်နယ်ကြိုက်ထုံမြို့နယ်ဖျားလေးလမ်းခွဲကြားမှာရှိတဲ့လက်ပံပင်တင်ညာကုန်းနာမှာဂျွန်လ25ရက်မနက်9:40မိနစ်ဝန်းကျင်မှာဝေါ်ဘက်ကနေကြိုက်ထုံဘက်ကိုဥတီမောင်းလာတဲ့စစ်ရင်တန်းမိုင်းဆွဲတက်ခိုက်ခံရကြောင်းသိရပါတယ်။စစ်ရင်တန်းပွိုင်ကားတစ်စီးစစ်ကား2စီး AC ကားတစ်စီးကို KNU KNL နဲ့ပြည်သူ့ကာကွယ်ရေးတပ်မတော်တို့ကပူးပေါင်းတိုက်ခိုက်ခဲ့တာလို့တထုံခရိုင်ပြည်သူ့ကာကွယ်ရေးတပ်မတော်တပ်ရင်း3ကထုတ်ပြန်ပါတယ်။ကာရန်လာမယ်ကြတော့ကြိုးစောင့်နေတာဗရိသာမိုင်း RPG လက်နက်ကြီးတွေနဲ့ဒရဇက်ပစ်လိုက်တာတော်တော်အထိနာမယ်။သူတို့ကားကနေတော့စိတ်ကြိုက်ပစ်လိုက်ရတယ်။သူတို့ပြန်ပစ်တော့ကျွန်တော်တို့စုတ်ခွာလာလိုက်တယ်လို့ကြိုက်ထုပြည်သူ့ကာကွယ်ရေးပူးပေါင်းအဖွဲ့ဝင်တယောက်ကပြောပါတယ်။စစ်ကောင်စီတပ်ဖွဲ့ကလက်နက်ကြီးတွေနဲ့ပြန်လည်ပစ်ခတ်ခဲ့ပြီမဲ့လေပြည်သူ့ကာကွယ်ရေးအဖွဲ့တွေဘက်ကအထိခိုက်မရှိပဲစုတ်ခွာနိုင်ခဲ့ကြောင်းသိရပါတယ်။ဖြစ်စဉ်မှာအချမ်းမဲစစ်ကောင်စီဘက်ကအထိအခိုက်အကြဆုံးအသေးစိတ်ကိုမသိရသေးဘူးလို့လည်းဆိုပါရခင်ဗျ။အေယာဝရီတန်းသီတာကြီးပသိမ်မြို့မှာဒေါအောင်ဆန်းစုကြည်ရဲ့မွေးနေ့ကိုစုတောင်းပေးတဲ့ပသိမ်ရေချောင်းရဲတပ်ဖွဲ့ကရဲတပ်ဖွဲ့ဝင်တယောက်ကိုစစ်ကောင်စီတပ်တွေကဖမ်းဆီးသွားတယ်လို့ဒေသခံတွေစီကသိရပါတယ်။ဂျွန်လ19ရက်မှာကြားရောက်ခဲ့တဲ့နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်မွေးနေ့မှာပသိမ်ရေချောင်းရဲတပ်ဖွဲ့စုကရဲတပ်ကြီးတန်းစင်ဦးဆိုသူက၎င်းရဲ့လူမှုကွန်ရက်မှာHappy birthday ပါအသက်ရှိရှိနေရပါစေဆိုပြီးရေးသားခဲ့တာကြောင့်ဖန်ဆီးခံရတာဖြစ်ကြောင်းအမည်မဖော်လိုတဲ့ရဲတပ်ဖွဲ့ဝင်တယောက်ကပြောပါရယ်ရဲတပ်ချက်ကြီးတန်းစင်ဦးကစစ်တပ်ကနေအသွင်ပြောင်းလာတဲ့ရဲပါဂျွန်လ19ရက်မှာကိုတန်းစင်ဦးနာမည်နဲ့ Facebook အကောင့်မှာ Happy birthday ပါအသက်ရှိရှိနေရပါစေလို့တင်လိုက်ပြီးတိတ်မကြဘူးသူတွင်တဲ့ post ကဟန်ငင်းဦးရဲ့ Telegram channel မှာတက်လာတာတွေ့တယ်နောက်နေ့20ရက်နေ့မှာတော့အဖမ်းခံလိုက်ရတယ်လို့၎င်းကပြောပါရယ်ရဲတပ်ချက်ကြီးတန်းစင်ဦးဖန်ဆီးခံခဲ့ရပြီးတဲ့နောက်ဂျွန်လ23ရက်မှာစစ်ကောင်စီတပ်တွေက၎င်းရဲ့မိသားစုဝင်တွေကိုရဲလိုင်းကန်းကနေဖယ်ခိုင်းလိုက်တယ်လို့အမည်မဖော်လိုသူရဲတပ်ဖွဲ့ဝင်ကပြောပါရယ်။လက်ရှိမှာစစ်ကောင်စီတပ်တွေနဲ့ရဲတွေကရဲတပ်ကြီးတန်းစင်ဦးကိုပတ်သိမ်းနေမြေရဲစခန်းမှာဖမ်းဆီးကာစစ်ဆေးမှုတွေပြုလုပ်နေကြတယ်လို့သိရပါရယ်ခင်ဗျ။ဆက်လက်ပြီးမြန်မာပြည်သင်တန်းကျောင်းတစ်ခုမှာစာပေနဲ့အနှိပ်ပညာသင်ကြားပေးနေတဲ့ဆရာတဦးအဖြစ်ကနေတာဝန်ထမ်းဆောင်ရာကဆရာနာသိမ်းပြီးနောက်စီဒီအန်ပြုလုပ်ခဲ့တဲ့အမြင့်အယုံမတန်ဆွမ်းသူကျောင်းဆရာတယောက်ကိုလည်းမျက်စိမှာကဆက်သွယ်မေးမြန်းထားပါရယ်။ဆရာကြီးကျွန်တော်စကားပြောခြင်းနဲ့နောက်တတိယအလုပ်ကကျောင်းဆရာလို့ဆိုတော့တတိယအလုပ်နဲ့ကျွန်တော်လာအဆူပြေခြင်းကျွန်တော်ဒီလုပ်ကိုတအားမှန်နေတယ်ပေါ့နော်။ဒါပေမဲ့အခုချိန်ကျတော့ဆက်ဖြစ်လာလေဆိုတော့ကိုဗစ်ပထမပိုင်းဖြစ်လာခဲ့တယ်ပေါ့နော်။အဲ့ဒီမှာကျွန်တော်တောင်းခံတယ်။ကျောင်းသားတွေလုံးချီထိုင်လာလာတာထိုင်ခဲ့တယ်။ကိုဗစ်ပထမပိုင်းအပြီးမှာအကင်းဝေးနဲ့တောက်ဝိကြားထဲမှာနိုင်ငံလေဝါလဲအပြည်ပြည်ဖြစ်လာခဲ့တယ်။ဒါလှုပ်ရှားမှုတွေလည်းဖြစ်လာခဲ့တဲ့အချိန်မှာကျွန်တော်ကနိုင်ငံရေးမတည်ငြိမ်ဖြစ်တဲ့အချိန်ကစပြီးတော့ရုံးကိုမသွားတော့ဘူး။ရုံးကိုမသွားတော့ဘူး။ပြီးတော့82နာရီအိမ်ထဲမှာအောင်းနေတယ်။အောင်းနေပြီးတော့မှဒီကျွန်တော်တို့ဆန္ဒပြပွဲတွေချီတော့လောင်းမှကျွန်တော်ထွက်ခဲ့တယ်။ဒီအချိန်ကျမှကျွန်တော်ရက်ပါလို့ဆိုတော့ဒီပြီးတော့မာကတ်ဆွဲဆိုင်တိုင်းနဲ့ပြတ်တက်ခံရတဲ့အချိန်ကနေစပြီးတော့ကျွန်တော်စနေကနေကျွန်တော်ကိုလမ်းမဝမခေါ်တော့ဘူး။ကိုလည်းမလိုက်တော့ဘူး။တော့ကျွန်တော်ပါဆက်လုပ်နေလေလို့စဉ်းစားတဲ့အချိန်ပါ PDN ဒီအလုပ်ကိုကျွန်တော်စတူတယ်အကြမ်းမဲ့ပြရှာမှုပေါ့နော် Serious Obedient Movement ပေါ့အဲ့ဒီကောင်ကျွန်တော်စလုပ်ခဲ့ကျွန်တော်ဒီအလုပ်ကိုပြန်လုပ်ခဲ့တဲ့အခါကျွန်တော်သမိုင်းဆရာကျွန်တော်ဒီခုသမိုင်းကိုကိုရေးမှဆိုလို့ကျွန်တော်ကကျောင်းဆရာတယောက်ဖြစ်တယ်တိုင်းပြည်အခြေအနေပြန်ကောင်းလို့ရှိရင်မတို့ဒီအချိန်မှာဒီလုပ်ခဲ့ရဆရာကိုကလေးတွေကိုပြန်လဲပြောပြခြင်းနဲ့အတွက်နောက်ချက်ကတော့ကျွန်တော်တို့ရဲ့generation ပေါ့နော်ကျွန်တော်သားသမီးအားဝင်နောင်လာနောက်သားပြည့်စုံတဲ့သူကိုဒီစစ်အမောင်ကြာနေတဲ့စစ်ကြုံဖြစ်ပြီးရမှာမထားခဲ့ကြလို့ကျွန်တော်ဒေါ်လိုင်းဆက်လိုက်ကြတယ်ပေါ့နော်ကျွန်တော် PDF လည်းမလုပ်နိုင်တဲ့အတွက်ဆက်လိုက်တယ်အဲ့လိုလေးကိုကျွန်တော်ပြောချင်ပါတယ်အပြည့်အစုံကိုမြစည်းမ TV မှာဝင်ရောက်ကြည့်ရှုနိုင်တယ်လို့မြစည်းမ New in Bami ဆိုတဲ့ Facebook စာမျက်နှာမှာလည်းတွားရောက်ကြည့်ရှုနိုင်ပါတယ်ဆက်လက်ပြီးစကိုင်းတိုင်းရှင်မပင်မြို့နယ်မှာရှင်ရွယ်သွေးတပိတ်စီကြောင့်ဟာနယ်မြေအတွင်းမတည်ငြိမ်မှုတွေကြားက PDF တွေကိုထောက်ပံ့ကြတော်လန်ရေးကိုဆက်လက်တည်ဆောင်ကြစာသားပါဘန်နာကိုကင်ဆွဲပြီးဂျွန်လ24ရက်မှာချီတက်သပိန်ပေါက်ဆန္ဒပြခဲ့ကြပါတယ်
မျက်စိမရတဲ့တဲ့အစီအစဉ်ကိုဒီမှာခဏရနာကြပါရယ်ကြည့်ရှုကြကြတဲ့မိဘပြည်သူတူးချင်းစီကိုကျေးဇူးအထူးပဲတင်ရှိပါရယ်ကျွန်တော်တို့သတင်းနဲ့အတူတူပြန်ဆောင်ကြပါဦးမယ်